အားလုံးပဲမင်္ဂလာပါအဲ့တော့ဒီနေ့ဗီဒီယိုလေးမှာဆရာကကျောင်းသားတွေကိုအခုဆရာတို့ကျောင်းကနေပြီးတော့ပေါ့နော်တရားဝင်ကျင်းပပေးမယ့် JCRT ဂျေဆက်ဆံဝင်နဲ့ပတ်သက်ပြီးတော့အသေးစိတ်ပေါ့နော်ဒီဒီဂျစ်တာလေးတွေကိုပြပြပေးသွားမယ်အဲ့တော့ဆရာတို့ကျောင်းသားတွေတော့မို့ဒီ SKI တက်စင်တာမှာလာဖြေမဲ့ကျောင်းသားတွေပေါ့နော်အဲ့ဒါတွေကျောင်းသားတွေအကုန်လုံးကဒါဆရာတို့ဒီဗီဒီယိုလေးကိုဒီချာလေးကြည့်ပြီးတော့လိုတဲ့ဟာလေးလိုက်လုပ်ပေးကြပါနော်အဲ့တော့ဂျေဆက်ဆံမီးပွဲကိုရဲ့အကြောင်းအရာကိုအသေးစိတ်လေးပြောဖို့အတွက်ကဆရာ screen လေး share ပေးမယ်เนาะအရင်ဆုံးကြည့်ကြည့်အောင်အဲ့ JSET ကိုမင်းနဆန်တို့တချို့အကြောင်းသားတွေတော့သိကြမယ်ပေါ့နော်တချို့အကြောင်းသားတွေကိုမသိကြတဲ့အကြောင်းသားတွေရှိမယ်ပေါ့နော်အမျိုးမျိုးပဲအဲ့ JSET ဆိုတာက JCERT ဆိုပြီးတော့ဒီ website link လေးပေါ့နော်ရိုက်ရှာလိုက်ကြာလိုက်သူကဘယ်ကစားလဲ2023မှာပေါ့နော်2023မှာဒါဂျပန်ဘက်ကနေတရားဝင်ဒါသူတို့တောင်းဝင်ယူပြီးတော့စာပြောမြန်မာနိုင်ငံမှာကျင်းပလာပြီပေါ့နော်ဒီစာမေးပွဲကဒါအစိုးရကအတိမတ်ပြုထားသောဂျပန်စာမေးပွဲတစ်ခုတည်းဖြစ်တယ်ပေါ့နော်အထူးအားဖြင့်ဗမာသုံးလို့ရတယ်ဆိုဒီစာမေးပွဲဆရာတို့ဒီ training visa တွေ now work visa တွေ now ကြောင်းလျှောက်တဲ့အခါပေါ့နော်ကြောင်းလျှောက်တာအထူးသဖြင့်ကြောင်းလျှောက်ကြောင်းလာပြီပေါ့နော်အထူးသဖြင့်တရုတ်တို့ထိုင်ဝမ်တို့နော်ဒီတရုတ်ဒီ Vietnam တို့ Philippines တို့ကြောင်းသားတွေကကြောင်းလျှောက်ဖို့အတွက်လိုတဲ့စာရွက်ကိုဒီလက်မှတ်နေတင်ပြီးတော့ COE အောင်ကြတယ်နော်အဲ့တော့ဆရာတို့လေဒါကိုဆရာအနေနဲ့အသုံးပြုခြင်းနဲ့ပေါ့နော်ဒါကြောင့်မလို့ဆရာတို့9လပိုင်းဒါမဲ့9လပိုင်းအစားပြီးတော့2024 9လပိုင်းအစားပြီးဆရာတို့ SKI တက်စင်တာအနေနဲ့တရားဝင်ဂျေဆပ်မှာ register လုပ်ပြီးပါပြီပေါ့နော်ဒါမှမဟုတ်ဆရာတို့ကြောင်းသားတွေအနေနဲ့ကဒီဂျပန်သားတွေကိုတင်ပြီးတော့ဒီစာမေးပွဲပေါ့နော် JLPT ဖြေဖို့ဖောင်မရဘူးသို့မဟုတ်ဒီကြားထဲမှာကိုယ့်ရဲ့ level ကိုစစ်ဖို့အတွက်ဆိုတဲ့ကျောင်းသားတွေဆိုရင်တော့ JSET ကိုဆရာတို့စီမံတစ်ခါတည်းစစ်လို့ရပါတယ်ဖြေလို့ရအဲ့တော့နောက်ပိုင်းဆရာတို့တင်တဲ့အတိုင်းဒီအပြင်မှာတက်တယ်ပေါ့နော်ကျောင်းသားတွေဖြစ်ဖြစ် online ရတင်တဲ့ကျောင်းသားတွေဖြစ်ဖြစ်ဆရာတို့ဒီတင်ပြီးတာနဲ့ Japan N5 N4 level ပေါ့နော်ပြီးရင် N3 N2 level တွေကိုဆရာတို့စီမံပဲတစ်ခါတည်းဖြေပြီးတော့ဒီလက်မှတ်နဲ့တစ်ခါတည်း Japan ကို interview တွေဝင်လို့ရမှာဖြစ်ပါတယ်နော်အဲ့တော့ပြန်ပြောအောင်အဲ့တော့ပြန်ကောက်လိုက်အောင်အဲ့တော့ဒီ2024 9လပိုင်း10ရက်နေ့မှာဆရာဆောင်မွေးရှိမယ်။နောက်ပထမဆုံးပေါ့ဆရာတက်စင်တာအနေနဲ့အဲ့တော့ဒီကအွန်လိုင်းရလည်းဖောင်တင်လို့ရတယ်ဆရာတို့ကျောင်းမှလည်းလာတင်လို့ရတယ်ပေါ့နော်ဘလို့တင်ရမလဲပေါ့နော်ဆရာတို့ကျောင်းသားတွေကတော့ဘာမှစိတ်ပူစရာမလိုဘူးဆရာတို့ဒီတက်စင်ရဆန်းစီရုံနဲ့မစင်းပေးပြီးတင်လိုက်ရပြီနော်။နောက်ကျောင်းလျှောက်ကျောင်းသားတွေကလည်းစိတ်မပူနဲ့ဆရာတို့နဲ့ကျောင်းလျှောက်မဲ့ကျောင်းသားတွေကလည်းဆရာတို့နာမည်စင်းယူပြီးတော့ဒါဖြည့်ခြင်းတဲ့သူတွေကိုဒါယူပြီးတင်ပေးပါပေါ့နော်။အပြင်ကအကြောင်းသားပေါ့အကေကိုရတငယ်ချင်းလေးတွေကိုနဲ့တူတူဖြည့်ခြင်းတယ်ဆိုရင်သူတို့ကအွန်လိုင်းမှာဖန်တင်လို့ရတယ်။ပတ်စံကဆရာတို့တက်စင်တာမှာလာသွင်းရတာပေါ့နော်။နေရာတွေဘာတွေကအွန်လိုင်းမှာယူလို့ရ။အဲ့တော့ဒီမှာ course က3ခုရှိတယ်။ basic course, advanced course နဲ့ master course. master course ကတော့ဆရာတို့မသင်ဘူးဒီမြန်မာနိုင်ငံမှာမကျင်းပါဘူးပေါ့နော်။ basic နဲ့ advanced ကကျင်းပါတယ်။ basic course ကတော့2လတစ်ကြိမ်၊တစ်လပိုင်းအစပြီးတော့2လတစ်ကြိမ်ကျင်းပသွားတယ်။တစ်လပိုင်း၊3လပိုင်း၊5လပိုင်းစသဖြင့်ပေါ့နော်။ဒီ advanced course ကကျတော့တစ်နှစ်မှာတစ်ခါပဲကျင်းပါတယ်။ advanced ကကျတော့ N3 N2 level, basic course ကကျတော့ N5 N4 level ပေါ့နော်။အဲ့တော့ N5 N4 level ကိုမျိုးလုံးနဲ့မှမြင်ရမှာဘယ်လိုလဲဆိုတော့ဒီမှာ level 3ခုရှိတယ်ပေါ့နော် level 3ခုပေါ်မှာဘယ်လိုခွဲမလဲဆိုတော့ပြီးအသေးစိတ်ဆရာဆက်ပြောပြမယ်လောလောဆယ်ဒီ register နဲ့ပတ်သက်ပြီးဆရာအကြံဉာဏ်လေးပြောမယ်နော် register လုပ်တဲ့အခါမှာဒီကိုကဈေးရလည်းတက်တာတယ်နော်သူက4000ပဲပေးရတယ်အဲ့တော့ test basis ဆိုတဲ့နေရာမှာ select option လေးကိုနှိပ်လိုက်ဖုန်းနဲ့လည်းဝင်လို့ရတယ် laptop နဲ့လည်းဝင်လို့ရတယ်အဲ့ဒီနေရာမှာအောက်မှာဒီမှာကြည့် two options မှာရန်ပုံစံရန်ကိုယူလိုက်ပါเนาะယူပြီးတော့ဆရာတို့ဒီမှာ SKI စေခွေ Japan Language Education and Training School and Education Service ဆိုတဲ့ဟာလေးကိုယူလိုက်မယ်ဆိုရင်ဆရာတို့ကျောင်းမှာကနဦးအနေနဲ့လောလောဆယ်9လပဲအစားပြီးတော့လူ90စာပေါ့เนาะနေရာဖြေလို့ရအဲဖြေလို့ရပဲဖြေလို့ရပြီဆိုရင်ဆရာတို့ဒီမှာ add to cart ကိုနှိပ်လိုက်မယ်ဟုတ်ပြီเนาะ add to cart ကိုနှိပ်လိုက်မယ်ဆိုရင်ဒီမှာ proceed to checkout ပေါ့เนาะပတ်စံပေးမယ်ဆိုတဲ့ပုံစံမျိုးနဲ့ proceed to checkout နှိပ်လိုက်မယ်နှိပ်ပြီးတဲ့အခါမှာဒါအပြင်ကျောင်းသားတွေအတွက်เนาะ register လုပ်ဖို့လုပ်နေအဲ့တော့ပြီးရင်ဒီမှာနှိပ်လိုက်မယ်ဆိုရင်ဒီ personal information ဆိုပြီးတော့နောက်ထပ် page တစ်ခုသွားမယ်ခဏလေးနော် line လေးနည်းနည်းကြာမယ်ဟုတ်ပြီเนาะဒီမှာအဲ့တော့ကိုယ့်ရဲ့နာမည်တွေเนาะကိုယ့်ရဲ့ information တွေအကုန်ထည့်ပေးပါเนาะပြီးရင်ကိုယ့်ရဲ့မျက်နှာ photo ထည့်ရမယ်ပြီးရင်ကိုယ့်ရဲ့ sorry ကိုယ့်ရဲ့ NRC နံပါတ်เนาะရှေ့အနောက်တင်ပေးရမယ်ပြီးရင် face photo ထည့်ပေးရမယ်เนาะ face photo ထည့်ပြီးရင်သူက place ဆိုတာနှိပ်လိုက်မယ်ရမယ်เนาะ place ဆိုတာနှိပ်လိုက်ပြီးဆရာတို့ပတ်စံသွင်းရင်ကြာဘာမှသွင်းရမှာလဲဆိုတော့ဆရာတို့ SKI မှာလာပြီးတော့เนาะ test ဒီစာမွေးကြေး4000လေးတော့သွင်းပေးရပြီเนาะ general ဟာတွေအကုန်လုံးဆရာတို့ဘက်ကလုပ်ပေးမှာနောက်ဆုံး test အဖြေလောထုတ်ပေးပြီးတော့ online မှာထုတ်ပေးအထိเนาะအဲ့တော့ဒါဆိုရင်တော့ဒါ information သိသွားပြီပေါ့နော်ဆရာတို့ဒီ school list ကိုကြည့်လိုက်မယ်ဆိုရင်လည်း school list မှာဆိုရင်ရန်ကုန် test center မှာဆရာတို့ SKI ရဲ့เนาะမြောက်တကုံအကြောင်းပေါ့နော်မြောက်တကုံအကြောင်းဘက်မှာဆရာတို့ကျင်းပမှာဖြစ်တဲ့လိမ့်စာတွေအကုန်လုံးရှိမယ်เนาะ
ကြအဲ့ဒါဆိုရင်ဒီ JDES ကဘယ်လိုမျိုးစာမျိုးပဲလဲဆိုတော့မျက်လုံးထဲမှာမြင်အောင်သူက JISDO လို့ခေါ်တယ် Japan International Human Capital Development Organization ဆိုတဲ့အဖွဲ့အစည်းအကျင့်ပါကြအဲ့အဖွဲ့အစည်းကဘယ်လိုလဲဆိုတော့သိအောင်ဆရာဒီဘက်မှာထပ်ပြောရှင်းပြပေးမယ်ဆိုတော့ JISDO ရဲ့ကကြသူက2024ခုနှစ်ပေါ့နော်2024ခုနှစ်လွန်ခဲ့တဲ့10နှစ်ကစပြောဒီကအဖွဲ့အစည်းကိုတည်ထောင်တယ်ပေါ့နော်သူကဘာလဲဆိုတော့ Zaindan လို့ခေါ်တယ်နော် Zaindan ဆိုတာကြသူကဘယ်လိုလဲဆိုဂျပန်မှာဆိုရင်တော့ဆရာတို့ဒီ foundation ပုံစံမျိုးပေါ့နော်တခြားသောအစိုးရဘွဲကရောအစိုးရမဟုတ်တော့ဖွဲ့စည်းရပေါင်းဆက်ပြီးတော့ဒါတည်ထောင်ထားတဲ့အဖွဲ့အစည်း organization တစ်ခုပေါ့အဓိကတော့ဒီအကြောင်းဂျပန်ကိုဘာနဲ့ပဲလာလားအကြောင်းနဲ့ပဲလာလားအလုပ်နဲ့ပဲလာလားဒီလိုအကြောင်းဒီလူတွေပေါ့နော်ဒါတွေအကုန်လုံးသူတို့အနေနဲ့ဒါတက်ကြွအောင်ပေါ့နော်အဲမွေးမြူမယ်ပြုစုပျိုးထောင်မယ်ဆိုတဲ့ပုံစံမျိုးနဲ့သူကစခဲ့တာပေါ့နော်အဲ JISD ပဲအဓိကလုပ်ရက်တွေကသူတို့ကဒီကျေးဆပ်ဆောင်မွေးကိုကျင်းပပေးတယ်ဒါကျေးဆပ်ဆောင်မွေးကိုကျင်းပပေးပြီးတဲ့အခါမှာအလုပ်တွေလည်းနှိပ်စက်ပြီးတယ်နော်အဲ့တော့ training နဲ့သွားမလားတခွသိမ်းနဲ့သွားမလားဟုတ်ပြီနော်စသည်ဖြင့်အကုန်လုံးပေဝဗီဇာနဲ့သွားမလားဒါလည်းမိတ်ဆက်ပေးသလိုအပြန်အလှန်ပေါ့နော်နိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်ပြီးရင်းချမှုဖလှယ်တွေပါတယ်လေလောက်ကြတယ်နော်အဲ့တော့ဒါကပါလဲဆိုတော့ဒီ JSET အကြောင်းပေါ့နော်အဲ့တော့ JSET ကိုJSET ရဲ့အဓိကကျင်းပပေးနေ JISDO ဆိုတဲ့အကြောင်းပေါ့နော်အဲ့တော့ဒါလေးကိုထပ်နှိပ်လိုက်မယ်ဆိုရင်အဲ့ဒီမှာနော် JSET ရဲ့ homepage ကိုလည်းဝင်သွားဒီ JSET homepage ကကြတော့နော်နိုင်ငံပေါင်းများစွာမှာကျင်းပတယ်နော်ဒါကတော့ Japan version ပေါ့နော် Japan version homepage ဒီမြန်မာနိုင်ငံမှာလည်းကျင်းပတယ်နော်မြန်မာနိုင်ငံရဲ့ website လိပ်စာကကြတော့ခုနဆရာပြတယ်ဒီ website လိပ်စာကိုတော့ကြည့်ရမယ်နော် JSET website လိပ်စာကိုတော့ကြည့်ရမယ်ဟုတ်ပြီနော်ကြအဲ့တော့ဆရာဆက်ပြီးတော့ဒီ JSET found ဆောင်ပွဲအတွက်ဖောင်ရှောက်တဲ့နေရာမှာလိုတဲ့အချက်လေးဆက်ပြောပြမယ်နော်အဲ့တော့ဂျေဆာစာမီးပွဲရကြတော့ဆရာတစ်နှစ်ကိုဘယ်နှကြိမ်ကျင်းပါမှာလဲဆိုတော့6ကြိမ်ပေါ့နော်တစ်နှစ်ကို6ကြိမ်ကျင်းပါမယ်နော်ဂျေဆာစာမွေးကဒီခုနပြောတဲ့ GISTO မှာဖြစ်တယ်ထိုင်းနေဗီဇာတစ်ခုတည်းဝေါ်ဗီဇာနဲ့အလုပ်လုပ်ရတယ်ဒီပြင်ဆရာတို့ဒီကျောင်းလျှောက်တဲ့နေရာမှာလေဒီ JSET ကတရားဝင်အတိအမှတ်ပြုပြီးသားပေါ့နော်ကျောင်းလျှောက်တဲ့အခါမှာအသုံးပြုလို့ရဆောင်ဝယ်ဆယ်မျိုးရှိတယ်အဲ့ထဲမှာ JSET လည်းပါတယ်နော်အဲ JSET ကဆရာတို့ B2 B2 level ထိဖြည့်လို့ရတယ်နော်အဲ့ဒါဆို B2 level ဆိုတာဂျပန်က N2 level နဲ့အတူတူပဲနော်ဒါဆိုရင်ဂျပန်မှာပညာတော်သင်တွေလည်းတွားလို့ရတယ်ပေါ့နော်ဆောင်ဝယ်ရက်တွေကကြာ January ရစတယ်2လတစ်ချိန် January March May July September နဲ့ November အဲ့တော့ခုဆရာတို့ September 10ရက်နေ့ကစပြီးကျင်းပအောင်ရမယ်ကျောင်းသားတွေဝင်ဖြည့်လို့ရမယ်နောက် November ပေါ့နော်စသဖြင့်အဲ့တော့ဆမ်ဝဲကြီးကအရန်တက်တာတယ်4000 4000နော်4000 4000ဆိုတာဒါအကြောင်းသားတွေနော်နော်ဒါတငယ်ချင်းတွေမဟုတ်တစ်ခါနှစ်ခါစားတာလောက်ပဲရှိတယ်နော်အဲ့တော့တနည်းအားဖြင့်ပြောရင် JFPD ဆမ်ဝဲကိုကတော့ fountain ပဲသို့မဟုတ်ဝင့်ဖြည့်မယ်ပေါ့ဒါပေမဲ့ဒီကြားထဲမှာကိုယ့်ရဲ့ level ဆက်မယ်ဥပမာ November လို့ဆမ်ဝဲပေါ့နော်ဒီ season မှာမဖြစ်ရတော့ November မှာကိုယ့်ရဲ့ level ဖြည့်မယ်ဆိုရင်ဆရာတို့ကြောင်းမှာတစ်ခါတည်းဖြည့်လို့ရအောင် season ထားတာပေါ့နော်ကြားရတဲ့ JSET မှာပါတဲ့ level လေးတွေခွဲထားတဲ့ပုံစံလေးကိုပြောပြပေးမယ်နော်အဲ့တော့ဒီ A1 ရဲ့ A2.1 ရဲ့ A2.2 ရဲ့ဆိုရင် level ကကြတာအခြေခံ level shock cue ဆိုတဲ့ level ပဲရှိသေးတယ်နော်အဲ့တော့ဒီအခြေခံ level ထဲမှာကြတော့ A1 level ကတော့ N5 မဟုတ်သေးဘူးဒါ basic level ပေါ့နော်သိပြီးတော့အဲ့တော့ A2.1 မှာဒါ N5 level ပေါ့နော်ပြီး A2.2 က N4 level သူကကြတော့ဆောင်းဘက်ကဘယ်လိုစစ်တာလဲဆိုတော့ဒီဖြည့်လို့ရတဲ့အဖြည့်လောက်ပေါ့မှာ percentage စစ်တယ်ပေါ့နော်ဒီမှာအဲ့ဒါဘယ်မှာကြည့်လို့ရလဲဆိုတော့ဆရာတို့ခုန website JZMM ရဲ့ website ထဲမှာကြည့်လို့ရတယ်เนาะခုနဒီ select option မှာပြန်ပေါင်းမယ်ဆိုရင်เนาะဒီမှာကြည့်เนาะအဲ့တော့2.2မှာကိုဖြည့်လိုက်တဲ့အဖြည့်က80ရာခိုင်နှုန်းအထက်ဆိုရင်သူက A2.2 level လို့သတ်မှတ်ဆိုလိုချင်တဲ့သဘောကသူကမေဂွန်ဟောင်းတွေလေဆရာတို့ကြောင်းအနေရောင်းပေးမှာဆရာတို့ဘက်ကနေထုတ်ပေးမှာအဲ့တော့ကျောင်းသားအနေနဲ့ဒါမေဂွန်ဟောင်းတွေဝယ်ပြီးတော့လေ့ကျင့်လို့ရတယ်เนาะအဲ့တော့ N5 နဲ့ N4 မေးခွန်းကတစ်ခုတည်းပဲအဲ့ဒီမေးခွန်းတစ်ခုတည်းပုံမှာ तू ကဘယ်လောက် percentage ရလဲဆိုတာပေါ့မူတည်ပြီးတော့ तू က level ခွဲထုတ်ပြီးမှာเนาะအဲ့တော့ A2.2 level ရဖို့အတွက်အနည်းဆုံးမင်းသားဆန်တို့ဒီ test total score ရဲ့80ခန့်တော့အောင်ရမယ်ပေါ့เนาะကျော်ရမယ်80ခန့် 2.1 A5 ဆိုရင်เนาะ N5 level ဆိုရင်เนาะ A2.1 level ဒီ N5 နဲ့တူညီတဲ့ तू က60ရခန့်တော့အထက်ဖြစ်ရမယ်เนาะ A1 level ဆိုရင်တော့ဒါမင်းသားဆန်တို့လုံးဝ N5 အဆင့်တော့မမီသေးဘူးပေါ့เนาะဒါလေးသတိပြုရအောင်အဲ့တော့သူကအမှတ်ကဘယ်လိုလာလဲဆိုဒီမှာလည်းပြောထားတယ်เนาะတနည်းအားဖြင့်ဆရာတို့အမှတ်80ပေါ့เนาะအမှတ်80ဘိုးကပထမတစ်ဆင့်60ပေါ့เนาะရှာကိုင်းဘုံကဆိုတာဘာလို့ဆိုအဓိက reading ပါเนาะ reading ကအမှတ်80ပုံမိတယ်ပြီးရင်ဆရာတို့ချောကိုင်းကအမှတ်50ပုံမိတယ်เนาะပြီးရင်ဆရာတို့ listening ကအမှတ်50ပုံမိတယ်ပြီးရင် grammar တို့ဂေါ်အီတို့เนาะဘွန်ဘိုးတို့အဲ့တော့ခန်းကြီးကိုစတာတွေကအမှတ်80ပုံမိတယ်ပေါ့เนาะအဲ့တော့စုစုပေါင်းအမှတ်200ပေးတယ်သူကเนาะအမှတ်200ပေးတယ်အမှတ်200မှာအမှတ်140နဲ့အထက်ဆိုရင်ကိုက N4 အမှတ်200မှာကိုက120နဲ့အထက်ဆိုရင် N5 เนาะဒါလေးမှတ်ထားရပါဟုတ်ပြီเนาะဟုတ်ကြအဲ့ဒါဆိုရင်ခုန
ဆရာလေးကိုပြန်သွားမယ် level လေးတွေပြောပြီးသွားပြီဒီလောက်ဆိုရင် level လေးတည်မယ်နော်ပြီးရင်ဆရာတို့က B2 နဲ့ B1 လို့ခေါ်တဲ့ N3 level နဲ့ N2 level ကျတော့တစ်နှစ်ကိုသူကတစ်ချိန်ပဲကျင်းပါတယ်အခုဆရာတို့ပြီးခဲ့တဲ့ဇူလိုင်စာမွေးမှာသူကျင်းပသွားတာပြီးသွားပြီပေါ့နော်ဒီမှာနော်အဲ့တော့ N2 ထိကျင်းပပြီးသွားတယ် N1 ထိပေါ့နော်အဲ့တော့ N2 ထိကျင်းပပြီးသွားပုံမှန်အဲ2လတစ်ချိန်မှာနော် N5 N4 ပဲအများကြီးကျင်းပတာဖြစ်တဲ့အတွက်ကိုကအဲ N3 N2 တမားရကျတော့ဒီအချိန်မှာဝင်ဖြည့်လို့ရမယ်ပေါ့နော်သူကျင်းပတဲ့အချိန်ကြာမှာပဲဝင်ဖြည့်လို့ရလိမ့်မယ်အဲကျင်းပမယ့်ရက်ဒီနော်အကတော့ခုနပြောထားတဲ့ရက်ဒီမှာဆရာတို့ဖောင်ကကျတော့အခုဒီနေ့တရက်နေ့ပေါ့နော်ဒီနေ့တရက်နေ့တရက်ရှစ်လ2024ကနေစပြီးတော့30ရက်ရှစ်လ2020ရှစ်လပိုင်းတစ်လလုံးဆရာတို့ကြောင့်မှာဖောင်လက်ခံမယ်ပေါ့နော်ကောင်အဲ့တော့ကုန်ကြမ်းဈေးကဆောင်ွက်ကြီး4,000ပဲသွင်းရမယ်ပြီးရင်ဓာတ်ပုံနှစ်ပုံနဲ့ဓာတ်ပုံမိတ်ထူလေးပေါ့နော်အဲနှစ်ဆောင်စီပေါ့နော်ကာလာမိတ်ထူလေးယူလာခဲ့ပေးရမယ်ဟုတ်ပြီနော်ဖောင်တင်တဲ့အခါမှာလည်းမင်းသားဆရာတို့ကမှတ်ပုံတင်မိတ်ထူနှစ်ဆောင်လုံးရဲ့လွတ်တဲ့နေရာမှာဖြည့်ဆုံးမဲ့ level ကိုယ့်ရဲ့အမည်ကိုယ့်ရဲ့မွေးနေ့မှတ်ပုံတင်ဖုန်းနံပါတ်တို့ကိုအင်္ဂလိပ်လိုသိချာလေးရေးပေးရဘလို့ပုံစံလေးရေးပေးရမှာလဲဆိုတော့အခုဒီမှာပေါ့နော်ဆရာပြထားတဲ့ဒါအိဇာပဲဒါဆိုရင်ကိုယ့်ရဲ့ဓာတ်ပုံလေးနှစ်ပုံပါမယ်ပြီးရင်ဒီမှာဖုန်းနံပါတ်ကိုယ့်ရဲ့နာမည်အင်္ဂလိပ်လိုကိုယ့်ရဲ့မှတ်ပုံတင်နံပါတ်မွေးနေ့နဲ့ကိုယ့်ရဲ့ဖြည့်မဲ့ level ပေါ့နော်ဒီမှာကိုယ့်ရဲ့ကာလမိတ်ထူလေးတစ်စုံပေါ့နော်အဒီနေရာမှာသိရမှာကသူကမှတ်ပုံတင်နံပါတ်ပါအဖြေလွှာမှာပါလာမှာနော်အဲ့တော့ဒါကြောင့်မလို့သတိပြုပြီးတော့ကိုယ့်ရဲ့အဲမှတ်ပုံတင်နံပါတ်လေးတွေကိုတည်တည်ချာချာလေးမမှောင်ကြီးချမယ်ဟုတ်ပြီနော်ဂျာအဲ့ဒါဆိုရင်သတိပြုရမယ့်အချက်တွေပေါ့နော်ဆာမွေးဖောင်လာတင်တဲ့အခါမှာဓာတ်ပုံမိတ်ဓာတ်မှတ်ပုံတင်မိတ်ထူနဲ့ဓာတ်ပုံကနောက်ခံဖြူပဲဖြစ်ပြပဲဖြစ်ရင် size က3 cm 4 cm size ယူလာပေးရမယ်နောက်ခုစီပေါ့နော်မှတ်ပုံတင်မရှိသေးတဲ့သူကမိမိ ID တစ်ခုခုယူလာမယ်ဥပမာကျောင်းသားကပဲဖြစ်ဖြစ်ယာဉ်မောင်း license ပဲဖြစ်ဖြစ် passport ပဲဖြစ်ဖြစ်ပေါ့နော်စသဖြင့်ဖြည့်လို့ရတယ်အထူးသဖြင့်အင်္ဂလိပ်လိုနာမည်စလုံးပေါင်းနဲ့မွေးနေ့နဲ့မှတ်ပုံနံပါတ်နဲ့မမှားနဲ့နော်ဒါအဖြေလောမှာတခါတည်းပါလာမှာဖြစ်တဲ့အတွက်ဖြည့်ဆိုပြီးတပတ်အတွင်းမှာသူက reset တည်ရတယ်ကိုကဖြည့်လိုက်တယ်ညင်းနေဆိုရင်2ရက်3ရက်အတွင်းပေါ့နော်တည်ရမယ် JSON website ပေါ်မှာဖြည့်ဆိုခွင့်မှာပါတဲ့လက်မှတ် QR ကို scan ဖတ်ပြီးတော့ reset ကိုဝင်ကြည့်လို့ရတယ်အဲ့ဖြည့်ဆိုခွင့်လက်မှတ်ကဘယ်လိုလေးလဲဆိုတော့ဒီလိုမျိုးလေးเนาะဒါဆိုရင် you can here ဆရာတို့ test voucher ထုတ်ပေးမှာအဲ့တော့ဆရာတို့ဒီမှာ form လာတင်နေဆောင်ွယ်ရက်မတိုင်ခင်မှာဆရာတို့ဒီ you can here ထုတ်ပေးမယ်ကိုယ့်ရဲ့ဓာတ်ပုံပါလာမယ်เนาะကိုယ့်ရဲ့ payment date ပါမယ်ကိုယ့်ရဲ့ payment number ပါမယ်ဟုတ်ပြီเนาะပြီးရင်ဘယ်မှာဖြည့်မလဲပေါ့เนาะဒါတော့တခြားစာသင်ကျောင်းတွေမှာဖြေချတဲ့သူတွေပေါ့နော်ဒါ QR code လေဒါကိုယ်ပိုင် QR code လေနော်အဲ့တော့ဒီမှာဆိုကိုယ့်ရဲ့မှတ်ပေါ်တဲ့နံပါတ်ပါပါအဲ့ဒီ QR code လေးနဲ့ဝင်ဖတ်လိုက်တာ ਨੇ မင်းသားဆန်တို့အနေနဲ့ကကိုယ့်ရဲ့ data ကို website မှာအောင်ခြင်းကြရတယ်မှာကိုယ့်ရဲ့မျက်နှာပါပါတယ်ဒီ data တွေအကုန်လုံးဆင်းလာမှာဟုတ်ပြီနော်အဲ့မှာမှာတပိုင်းချင်းစီရဲ့အမှတ်ဘယ်လောက်ရတယ်အသေးစိတ်လည်းပါတယ်နော်အဲ့တော့ဒီ website ပေါ်က data ကကြတော့ဆရာတို့ကနော်ကြောင်းလျှောက်အလုပ်လျှောက်အကုန်သုံးလို့ရတယ်လို့ website ပေါ်မှာ unlimited data အချိန်မြင့်ဝင်ကြီးနိုင်တယ်။တနည်းအားဖြင့် website ပေါ်မှာရှိတဲ့ data limit မသတ်မှတ်ထားဘူး။ဘယ်အချိန်မှဆိုတသက်လုံးเนาะသူတို့ website ရှိနေသူဝင်ကြည့်လို့ရတယ်။ဒါမှမဟုတ် unlimited ဘာတွေပျောက်သွားလဲစိတ်မပူနဲ့။ဒီ data နဲ့တခါတည်းပြောတယ်။အဲ့တော့ဂျပန်ဘက်မှာ COE ရေးပိုင်းတင်တဲ့အခါမှာလေဒီ unlimited ကိုသူက scan ဖတ်လိုက်တာနဲ့တမ်းပြီးပေါ်တာဖြစ်တဲ့အတွက်တနည်းအားဖြင့်ပြောရင် unlimited တော့အရင်ကြီးပြားမများတော့ဘူးပေါ့နော်။မဖြတ်မနေမူရင် unlimited လိုချင်နေဆိုရင်တော့မူရင် unlimited တွေကဂျပန်ဘက်ကတစ်လအကြာထုတ်ပေးတယ်။အဲ့ဒီ unlimited တွေကဂျပန်ဘက်ကနေပေးပြီးတော့အောင်လက်မှတ်ကလည်းတသက်လုံးသုံးလို့ရတယ်เนาะဥပမာ GFT ဆိုရင်10နှစ်ပဲသုံးလို့ရအဲ့လိုမျိုးမရှိဘူးเนาะသူကတသက်လုံးသုံးလို့ JRPG နဲ့တူတယ်အဲ့တနည်းအားဖြင့်ပြန်ပြီးတော့ထပ်ပြောရမယ်သူရဲ့အားသာချက်ဂျေဆက်ဆာမွေးအားသာချက်ကဆာမွေးအရင်သက်တာဟုတ်တယ်ဟုတ်เนาะဆာမွေးဈေးဆာမွေးဈေးကဈေးသက်တာလေ4,000ပြီးရတယ်ပြီးရင်ဂျပန်လောက်ကအတိမတ်ပြုတ်ထားတဲ့ဆာမွေးနဲ့မှလည်းပါတယ်အလုပ်ပဲရှောက်ရှောက်ကြောင်းပဲရှောက်ရှောက်ပေါ့နော်ဒါမဲ့တခုတည်းသမားတွေကတော့ဒါမရဘူးပေါ့နော်တခုတည်းနဲ့ရှောက်မယ်ဆိုမဖြစ်မနေ GFPD နဲ့ GFT လက်မှတ်ပါအောင်ပါမရမယ်နော်အဲ့တော့ဒါကြောင့်မလို့ G set ကတော့သုံးလို့မရတခြားစာမှုတခြားအလုပ်ရှောက်ကြောင်းရှောက်တွေကသုံးလို့ရတယ် Training Work Visa ကြောင်းနဲ့သွားတဲ့သူတွေအနေနဲ့ G set Allotment နဲ့ COE ကိုရှောက်လို့ရတယ်နော်အဲ့တော့ဒီစာမွေးပွဲအထူးသဖြင့်တရုတ်ပေါ့နော်တရုတ်ဘက်တရုတ်ထိုင်ဝမ်နဲ့တခြား VN Philippines ပေါ့နော်ဒီလိုနေရာတွေမှာနေပေါ်တွေမှာအကြောင်းသားတွေအကြောင်းချောက်တဲ့အခါမှာအောင်လက်မှတ်တော့ပြီး COE reject ထိနေကြအရင်နေတယ်ပေါ့နော်အကုန်လုံးနေပါအောင်ကြရတယ်လို့ဆရာတို့သိထားတယ်။နောက် SKI အကြောင်းမှာဆရာတို့အကြောင်းမှာပဲ Samuel Fountain နဲ့အစအဆုံးဆရာတို့အကြောင်းဘက်ကလုပ်ပေးမှာဒါကြောင့်မလို့ N5 N2 ထိသင်ပြီးတဲ့ကိုယ့်ရဲ့ရည်ချင်းကိုတိုင်းတာလိုချင်တဲ့အကြောင်းသားအနေနဲ့နှစ်လတစ်ချိန်ဖြည့်နိုင်တယ်ဟုတ်ပြီနော်ဒါသူ့ရဲ့အသက်ချက်တွေ။အဲ့တော့ဒါဆိုရင်ပြီးသွားပြီဆိုရင်တကယ်ဆောင်ွဲဖြည့်တဲ့အခါမှာဘာတွေသတိပြုရမလဲဆိုတာဆရာပြပြပေးမယ်နော်အဲ့တော့အိမ်စမ်းနေတကယ်ဆောင်ွဲဖြည့်မယ်နေပြီဆိုရင်ဆရာတို့က
ဒီလိုပုံလေးပေါ့နော်မင်းသားဆန်တို့မျက်နှာလေးနဲ့မင်းသားဆန်တို့စာမောရဲ့ဖြေဆိုခွင့်လေးကိုကင်ပြီးဆိုတော့ဓာတ်ပုံရိုက်ပေးရဓာတ်ပုံရိုက်ပေးရဘာကြောင့်လဲဆိုတော့တခြားသူဝင်လာဖြစ်မှာဆိုလို့ပေါ့နော်တခြားသူဝင်လာမဖြစ်အောင်ကိုယ့်ရဲ့မျက်နှာနဲ့ကိုယ့်ရဲ့ဓာတ်ပုံနဲ့ရိုက်ပြီးဆရာတို့သူတို့ system မှာ upload လုပ်ပေးမှာပေါ့နော်အဲ့တော့သူတို့ system ပေါ်တင်ပြောပြတဲ့ဒီလိုဓာတ်ပုံလေးရိုက်ရမယ်ဖြေမယ်နေပေါ့နော်ဖြေဆုံးမဲ့အချိန်က9နိုင်ရာစဖြေရမှာဖြစ်တယ်နော်9နိုင်ရာစဖြေရဖြစ်တဲ့အတွက်အနည်းဆုံးမင်းသားဆန်တို့က9နိုင်ခွဲ10နိုင်မှာအကြောင်းကိုရောက်လာမယ်ရောက်လာပြီးတော့ register လုပ်မယ်ပေါ့နော်ဖောင်တွေဖြေမယ်လူတွေနေရာတွေမှာနာမည်စင်းနေပြင်မယ်နော်စာမွေးက9နိုင်မှာစဖြေမယ်သူရဲ့ထူးခြားချက်ကကြတော့ဘာလဲဆိုတော့စာမွေးကစဖြေရတာသူကဒုကိုင်းရစဖြေရတယ် reading ကစဖြေရတယ် reading 1နိုင်ဖြေပြီးရင်သူက10မိနစ်နားမယ်နော်အဖြေလွှာတွေကဆရာတို့က10မိနစ်စောပြီးဝေထားမယ်9မိနစ်အလိုမှာအကုန်လုံးမှောက်ထားမယ်9နိုင်တိတိကျကျမှာစာမွေးစဖြေမယ်ကိုယ့်ရဲ့ဒါကတော့ပုံမှန်စာမွေးဖြေနေကြတိုင်းပဲဖုန်းတွေဘာတွေပါဝါပိတ်ထားမယ်ကိုယ့်ရဲ့အိတ်တွေကိုလည်းဆရာနေရာတစ်ခုသတ်မှတ်ပေးမယ်အိမ်ထဲမှာလာထားပေးရမယ်နော်သတိပြုရမှာက JLPT လိုမျိုး break time မှာအိမ်သာသွားခွင့်မပြုဟုတ်ပြီနော်အဲ့တော့3နိုင်ဖြေရမှာဖြစ်တယ်9နိုင်ရစဖြေတယ်7နိုင်မှာပြီမယ်မင်းသားဆန်တော့တော်မလို့အိမ်သာမဖြစ်မနေသွားလို့သွားခွင့်မပြုဘူးဆိုတော့စီကဲချက်တွေမှာပါတယ်ဖြစ်တဲ့အတွက်ကြိုပြီးတော့ပေါ့နော်ဒါပြင်ဆင်ထားဖို့လုပ်မယ်အဲ့တော့ဆောင်းမွေးဖြေတဲ့ပုံစံဒီ9နိုင်မှာဖြေမယ်10နိုင်အထိ10နိုင်မှာ reading exam ပြီးရင်ကြားထဲမှာ break time မိနစ်20ပြီမယ်ပြီးရင်ဆရာတို့10နိုင်20ရနေ10နိုင်50မိနစ်30 listening ဖြေမယ် listening ဖြေပြီးနောက်ထပ်10မိနစ် break ထပ်ပြီးမယ်ပြီးမှဆရာတို့ vocabulary တွေပေါ့နော်အဲ့တော့မိုးကြီးတွေဂေါ်ကြီးတွေဘုံပိုးတွေဖြေမယ်ဟုတ်ပြီနော်ဒါလေးတွေဖြေကြမယ်ကြာအဲ့ဒါဆိုရင် reading ဖြေပြီးတော့ minute 20ရတဲ့အခါမှာနောက်ထပ် listening ကိုဖြေမယ်ဖြေတဲ့အခါမှာဆရာတို့ကအပြင်ထွက်ခွင့်မပြုဘူးကိုယ်နေရာမှာနေရမယ် listening နဲ့ပတ်သက်တဲ့ file တွေကလည်းအဲ့ဒီအချိန်ကြာမှာ G7 ဘက်ကတောင်းရင်ကနေဆရာတို့ထုတ်ပေးမှာဖြစ်တယ်ဆရာတို့ကြိုးရထားမှာမဟုတ်ဘူးနော်ဒါမှမဟုတ်မိခွန်းတွေပါပေါက်ကြားမှုမရှိပါဘူးနော်နောက်တစ်ခုကဆရာတို့ဖြေပြီးတဲ့အခါမှာ listening ဖြေမယ် sampling ထပ်နာမယ်ပြီးရင်ဒီကျန်တဲ့ vocab ပိုင်းဖြေမယ်ပေါ့နော်အဲ့တော့ဒီနေရာမှာသိရမှာသူ့ရဲ့စာမေးပွဲရဲ့ဖြေတဲ့ပုံစံကလည်းအဖြေလောက်မှလည်းမင်းသားဆန်တို့နံပါတ်တွေမျက်နှာပုံကျူအကုတ်တွေတခါတည်းပါပြီးသားနော်အဲ့တော့ဒီမှာချင်းရမယ့်စာမေးပွဲနော် test ဒီစာရွက်ကလည်းဒီလိုပုံစံလေးနော်နည်းနည်းလေးသူကအလုံးလေးတွေကြီးအလုံးလေးတွေကကြီးကြီးဖြစ်တဲ့အတွက်မင်းသားဆန်တို့ချစ်ရတဲ့အချိန်ကြာတယ်ပေါ့နော်ဒါကြောင့်မလို့မင်းကုန်းလွာမှာပဲချစ်ပြီးတော့သူကဆောင်းမွေးဥပမာပြတနာကြီးစက်တယ်ဆိုရင်နောက်မှာ၄-၅မိနစ်လောက်ကအချိန်ပိုတယ်အဲ့ချိန်ကျမှလိုက်ချက်လို့ပဲရတော့မဟုတ်ကိုယ့်ရဲ့အဖြေလောက်မှလည်းအရင်ဆုံးချစ်မယ်ဆိုရင်ကိုယ့်ရဲ့အဖြေလောက်မှခက်သည်သည်ပေါ့နော်ဟိုကိုသိနိုင်တဲ့တလောက်ချစ်ပြီးတော့နောက်ဆုံးကျမှအဖြေပြန်တိုက်ရင်လည်းချစ်လို့ရတယ်နော်တနည်းအားဖြင့်ပြောရင်နည်းနည်းလေးသူကအချိန်မလောက်တယ်ဆိုတဲ့ပြဿနာရှိတယ်ပေါ့နော်ဒါမျိုးလေးကြားရတယ်နောက်တစ်ချက်ကပါလဲဆိုတော့ဆောင်းမွေးကနည်းနည်းလေးပုံစံကအဲ JLP ရဲ့2ပြီမယ်နည်းနည်းလေး N4 level ပေါ့နော်နည်းနည်းလေးခက်တယ်ဘယ်နေရာမှာခက်လဲဆိုတော့listening ဘိုင်းမှာနည်းနည်းခက်တယ်လို့ပြောတယ်ဒီအတွက်ကြောင့်ဆရာတို့အခုဖြေမဲ့ကျောင်းသားတွေကမေခွန်9ဆောင်းမေခွန်ဟောင်း9ဆောင်းပေါ့နော်ပြီးခဲ့တဲ့မေခွန်ဟောင်း9ဆောင်း2023ဇူလိုင်ရစပြီးတော့2024ဇူလိုင်အထိဆရာတို့မေခွန်ဟောင်း9ဆောင်းရောင်းပေးမယ်အဲ့ဒီဆောင်းလေးတွေ test fountain နဲ့တစ်ခါတည်းဝယ်သွားလို့ရတယ်နော်အဲ့ဒီဆောင်းမွေးအဲ့ဒီဆောင်းလေး listening file လေးဆရာတို့ပေးတယ်ဒါကြောင့်မလို့အဲ့ဒါလေးကြိုပြီးလေ့ကျင့်ထားမယ်ဆိုတော့9ဆောင်းဆိုတော့လုံလောက်ပါတယ်ဒီကတော့မေခွန်နေအကုန်လုံးကတော့ဆက်မှရှိတယ်ဒါပေမဲ့မင်းဆန်တို့အကုန်လုံးလည်းမလေ့ကျင့်နိုင်ကြဘူးဟုတ်တယ်မလားနော်ဒါကြောင့်မလို့မေခွန်ဟောင်းကဖြစ်နိုင်မယ်ဆိုရင်ဒီဆရာတို့အနေနဲ့ခုနှစ်ဆောင်ကတော့လုံလောက်တယ်ယူဆတာဖြစ်တဲ့အတွက်မိကုံအောင်ခုနှစ်ဆောင်နဲ့လေ့ကျင့်လို့ရမယ်ဟုတ်ပြီနော်ကြာအဲ့ဒါဆိုရင်အားလုံးပဲဆရာတို့ JSET ဆောင်မွေးပွဲကိုဆရာတို့ SKN အကြောင်းမှာဝင်ဖြေလို့ရပြီဒါကြောင့်မို့အားလုံးပဲဝင်ဖြေဖို့ဆရာအနေနဲ့တိုက်တွန်းပါတယ်ကိုယ့်ရဲ့ဂျပန်သားလက်မှတ်ကို JSET နဲ့တရားဝင်သုံးလုံးလည်းရတာဖြစ်တဲ့အတွက်အလုံးရှောက်ရှောက်ကြောင်းရှောက်ရှောက်ပေါ့နော်သုံးနေအကောင်းဆုံးကတော့ JLPT ကလူတိုင်းသိတယ်ကွာဟုတ်တယ်နော် JLPT လက်မှတ်နဲ့သင်လို့ရတယ်အဲဒါကြောင့်မို့လို့ JLPT မရသေးတဲ့ဂျာန်စကူးမကူကာလာအလုံးရှောက်ကြောင်းရှောက်ချင်တယ်ဆိုရင်ဒီလက်မှတ်ကမဖြစ်မနေဖြေလို့ရတယ်ဆရာတို့ SK အကြောင်းမှာဖြေဖို့တိုက်တွန်းရင်းနဲ့အဒီဗီဒီယိုလေးကိုဒီလောက်နဲ့ပဲအဆုံးသတ်တယ်ဟုတ်ပြီနော်ကြာအားလုံးပဲဆရာနဲ့အတူတူကမ္ဘာ့မှာရှော့ကြိုးစားကြပါဟုတ်ပြီနော်